အားလုံးပဲမင်္ဂလာပါဒီနေ့ဒီတူးမှာတော့ Loving Your Body Meditation လေးကိုပြုလုပ်မှာဖြစ်ပါတယ်ဒီ meditation လေးလုပ်ပေးရတဲ့ရည်ရွယ်ချက်ကတော့ကိုယ့်ရဲ့ခန္ဓာကိုယ်ကိုချစ်မြတ်နိုးတက်စေပြီးတော့မှကိုသွားမဲ့ဘဝခရီးလမ်းကြောင်းမှာအမြဲတမ်းလိုက်ပါမဲ့ခန္ဓာကိုယ်ကိုနဲ့စိတ်နဲ့အားရဖြစ်ပြီးတော့မှကိုလိုချင်တဲ့ဘဝကိုအမြန်ရောက်ရှိစေဖို့အတွက်လှုံ့ဆော်မဲ့Loving Your Body Meditation လေးပဲဖြစ်ပါတယ်။အစဉ်ဖြစ်ပြီးဆိုရင် meditation လေးကိုစပြီးတော့ပြုလုပ်ကြရအောင်။ရှုသိမ်းရှုထုတ်လုပ်ရင်းနဲ့ကိုယ့်ရဲ့အာရုံတွေကိုကိုယ့်ရဲ့ခန္ဓာကိုယ်စီကိုခေါ်ဆောင်လာခဲ့မယ်။ရှုသိမ်းရှုထုတ်လုပ်ရင်းနဲ့ကိုယ့်ရဲ့အာရုံတွေကိုကိုယ့်ရဲ့နှာသီးဖြားအဝါလေးစီကိုခေါ်ဆောင်လာခဲ့မယ်။ရှုသွင်းတာကိုသိနေမယ်ရှုထုတ်တာကိုသိနေပါမယ်နောက်ထပ်တစ်ခါရှုသွင်းတာကိုသိနေမယ်ရှုထုတ်တာကိုသိနေမယ်ဖြည်းဖြည်းချင်းနဲ့နှင်းတသားလေးပြည့်ပြည့်ဝဝလေးရှုသွင်းမယ်ရှုထုတ်လိုက်တဲ့အခါမှာဖြည်းဖြည်းချင်းနဲ့နှင်းတသားလေးပဲရှုထုတ်ပေးမယ်ရှုသွင်းရှုထုတ်လုံးနေရင်းနဲ့ကိုကျေးဇူးတင်တဲ့စိတ်နဲ့ရှုသွင်းရှုထုတ်လုံးနေမယ်ကိုကျေးဇူးတင်တယ်ဆိုတဲ့စိတ်လေးနဲ့ရှုသွင်းတာကိုကျေးဇူးတင်မယ်ရှုထုတ်တာကိုကျေးဇူးတင်မယ်ကိုရှင်သန်ရတာကိုကျေးဇူးတင်မယ်ဒီတိုင်းလေးရှုသွင်းရှုထုတ်လုံးရင်းနဲ့လက်ရှိပစ္စုပန်ကိုယ့်ရဲ့ခန္ဓာကိုယ့်ရဲ့စိတ်အားလုံးဒီကိုပိုင်ဆိုင်တဲ့အရာလေးကိုကျေးဇူးတင်နေစေနဲ့ရှုသွင်းရှုထုတ်လေးပြုလုပ်နေပါမယ်ရှုသွင်းလိုက်တိုင်းမှာကျေးဇူးတရားတွေကိုရှုသွင်းနေတယ်ရှုထုတ်လိုက်တဲ့အခါမှာကျေးဇူးတရားတွေကိုခန္ဓာကိုယ်နဲ့ထည့်ချပေးနေရှုသွင်းလိုက်တဲ့အခါမှာကျေးဇူးတရားတွေကိုရှုသွင်းနေတယ်ရှုထုတ်လိုက်တဲ့အခါမှာဒီကျေးဇူးတင်ခြင်းစွမ်းရည်တွေကိုခန္ဓာကိုယ်နဲ့လွှင့်ထုတ်လိုက်တယ်အခုချိန်မှာကိုယ်အတွက် supporting ဆိုတဲ့ထောက်ပံ့ထားတဲ့ကိုယ့်ရဲ့ခန္ဓာကိုယ်ကြီးကိုကျေးဇူးတင်ကြောင်းပြောနေမယ်ခုချိန်ကြီးအတူတူရှိနေပေးတဲ့ခန္ဓာကိုယ်ကြီးကိုကျေးဇူးတင်ပါတယ်ခုချိန်ကြီးတူတူရှိနေပြီတဲ့အတွက်ကြောင့်မို့လို့ဒီခန္ဓာကိုယ်ကြီးကိုငါချစ်မြတ်လို့ပါတယ်အခုချိန်မှာငါရဲ့ခန္ဓာကိုယ်ကိုငါချစ်တယ်ငါရဲ့စိတ်ဝိညာဉ်ကိုငါချစ်တယ်ငါရဲ့ခန္ဓာကိုယ်ရဲ့စိတ်ပိုင်းတွေအားလုံးကိုငါချစ်မြတ်လို့တယ်ငါရဲ့ခြေထောက်လေးတွေကိုငါချစ်တယ်ငါတော့ချင်တဲ့နေရာတိုင်းကိုရှောင်းလန်းပေးနေတဲ့ငါရဲ့ခြေပွားလေးတွေလက်ဖက်စလုံးကိုငါချစ်တယ်ငါရဲ့ခြေလုံးလေးငါချစ်တယ်ငါရဲ့ဒူးကောင်းလေးကိုယ်ဖို့ဆံဖို့လေးလမ်းဖို့ရဲ့အတွက်အမြဲတမ်းအကိုယ်အဆန်လုပ်ပေးနေတဲ့ငါရဲ့ဒူးကောင်းလေးကိုငါချစ်တယ်ငါရဲ့ပေါင်တွေကိုငါချစ်တယ်ငါကိုထောက်ပံ့ပေးရတဲ့အတွက်ကြောင့်ငါရဲ့မြေကြီးစုတဲ့နေရာလေးကိုငါကျေးဇူးတင်တယ်ငါအတွက်မလိုအပ်တဲ့အရာလေးကိုနေတိုင်းနဲ့ဆင်ထုတ်ပေးနေတဲ့အတွက်ကြောင့်မို့ငါကပေါ့ပါပြီးတော့မှချမ်းသာနေတာငါရဲ့ကြောရိုးကြီးကိုငါချစ်တယ်ငါအတွက်ထောက်ပံ့ပေးရတဲ့အတွက်ကြောင့်မို့ငါကျေးဇူးတင်တယ်မျက်နှာဖက်ကိုငါကျေးဇူးတင်တယ်ငါလှုပ်ချင်တဲ့လှုပ်တွေလှုပ်ခွင့်ရနေတယ်ငါချစ်တဲ့လူတွေကိုထွေးပွေးခွင့်ရနေတယ်ငါရဲ့လက်နှစ်ဖက်ကိုငါချစ်တယ်ငါရဲ့လက်ပွားလေးတွေလက်ချောင်းလေးတွေကိုငါချစ်တယ်ငါရဲ့တကောင်စီငါရဲ့လက်မောင်းလေးတွေကိုငါချစ်တယ်ငါရဲ့နှလုံးသားကိုငါချစ်တယ်ငါရဲ့နှလုံးသားကငါအတွက်အမြဲတမ်းလှုပ်ဆောင်ပေးနေတယ်ငါရဲ့အသေးကိုငါချစ်တယ်ငါကျေးဇူးတင်တယ်ငါရဲ့အစာအိမ်ကိုငါချစ်တယ်ငါကျေးဇူးတင်တယ်ငါရဲ့ဦးလန်းချောင်းကိုလည်းငါချစ်တယ်ငါကျေးဇူးတင်တယ်အမြဲတမ်းငါအတွက်
အစာရချေဖြတ်ပြီးတော့မှခွန်အားတွေရအောင်လုပ်ပေးနေတယ်ငါရဲ့ကြောက်တဲ့တွေကိုလည်းငါချစ်တယ်ငါကျေးဇူးတင်ပါတယ်ငါရဲ့အတူတူကလေးစားလေးအားလုံးကိုငါချစ်တယ်ငါကျေးဇူးတင်ပါတယ်ငါရဲ့လေဘေးတွေအတန်အိုးတွေကိုလည်းငါချစ်တယ်ငါချစ်တဲ့စကားတွေကိုဖော်ထုတ်ပြရနေတယ်ငါရဲ့လက်ခံကိုလည်းငါချစ်တယ်ငါရဲ့ပေါင်းလေးငါရဲ့ရှားတွေကိုလည်းငါချစ်တယ်ကျေးဇူးတင်ပါတယ်ငါရဲ့လူရလေးကိုလည်းငါချစ်တယ်ငါကျေးဇူးတင်ပါတယ်ငါရဲ့လက်ခံကိုလည်းငါချစ်တယ်ကျေးဇူးတင်ပါတယ်ငါရဲ့နှလုံးလေးကိုလည်းငါချစ်တယ်ငါကျေးဇူးတင်ပါတယ်ငါရဲ့ဒီလိုយ៉ាងလေးအသေးလေးငါရဲ့အသားလေးရိုးချင်စီရိုးလေးအားလုံးကိုငါချစ်တယ်ငါကျေးဇူးတင်ပါတယ်ငါရဲ့နှလုံးလေးကိုငါချစ်တယ်ကျေးဇူးတင်ပါတယ်ငါရဲ့စပင်းလေးကိုငါချစ်တယ်ကျေးဇူးတင်ပါတယ်ငါရဲ့ခြေပင်းလက်သေးလေးအားလုံးကိုလည်းငါချစ်တယ်ငါကျေးဇူးတင်ပါတယ်ထပ်ပြီးတော့ကိုယ့်ရဲ့ဘဝမှာကျေးဇူးတင်တဲ့အရာလေးတွေကိုရေတွက်ကြည့်နေမှာခန္ဓာကိုယ်ကျေးဇူးတင်တဲ့အရာလေးတွေထပ်ပြီးတော့ရေတွက်ကြည့်နေနဲ့ကျေးဇူးတင်ပါတယ်ဆိုပြီးတော့ရှုသွင်းရှုထုတ်ပြီးခဏလောက်လုပ်နေပေးပါရှုသွင်းလိုက်တိုင်းမှာခန္ဓာကိုယ်ကြီးကိုကျေးဇူးတင်နေရှုထုတ်လိုက်တဲ့အခါမှာခန္ဓာကိုယ်ရဲ့အားဆိုင်လှုပ်ဆောင်မှုတွေကိုကျေးဇူးတင်နေစိတ်နဲ့အသိမဲ့ပြုနေရင်ရှုသွင်းရှုထုတ်လေးကိုပြုလုပ်နေမယ်ခုချိန်မှာမိမိကိုကျန်းမာပါစေချမ်းသာပါစေလူဝဆန္ဒတွေဖြည့်ဆည်းဖို့အတွက်ခန္ဓာကိုယ်နဲ့စိတ်တည်တရားတည်းဖြစ်နေပါစေမိမိနဲ့ထိစပ်နေတဲ့လူတိုင်းဒီလည်းစိတ်ချမ်းသာပါစေကိုယ်ချမ်းသာပါစေလူဝဆန္ဒပြေဝပါစေမိမိရရှိနေတဲ့အရာအားလုံးကိုမိမိဒီကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်မိမိနဲ့ဆက်နွယ်နေတဲ့အရာအားလုံးကိုမိမိဒီကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်